ဘဝအထိန်တရားမိသားဤတတိဆိုတာဗာမြားလေဘဝရဲ့အထိန်တရားပါဠိစာပေမှာရှိတာကတော့စိတ်တဏုရခဏဒီလိုရှိစိတ်တဏုရခဏဆိုတာစိတ်ဆောင်နေဘုရားပြိဿတို့ယုံကြည်တာတစ်ခုရှိသေးတယ်เนาะကိုယ်ဆောင်နဲ့ကိုယ်ဆောင်နဲ့ဆိုတာရှိသေးတယ်အဲ့ဒီနဲ့ရှိခြင်းလည်းရှိမရှိခြင်းလည်းနေရှိလို့ရှိရင်လည်းဆောင်ခြင်းလည်းဆောင်မဆောင်ခြင်းလည်းနေအဲ့ဒါသိမသိကြဘူး
ตัจจารังก็ละมิมิเยณะลงตาเเละมาชีณีเเละตติปิสุยเอริตติหาโกซ้องณัตถะซ้อนเนโลเอราลีน้าเลบ่หลุเเละตติหาโกซ้องเตยาสิทธานุระขณะปิสุปัฏฐานาตติ ตัตติตัตติติสิทธานุระคณะปิสุปัฏฐานาลูตารัญญะสิยะหลุช้ําหมุลูตารัญญะสิยะตองจ้ําหมุลูตารัญญะสิยะหลุช้ําหมุตรีตมุมันตะเมียก็ส่องเสี่ยวแต่ตบอตัตติชื่อเเยละตาตานะลุโรสยาพะยาศิ่งกอรมยติ อวสังกรุณาชีตามิตรอาภิเมญจันโรมุเกบาเปตติพันธนันสัพพลันสิทธันตุระกันตุณิวารยังสิทธันสิทธิพันธนันตองลุ่ช่องชันตัดเดตบอชีเด เสดีตองหลุ่ชอกช้าระเดตบอชีเดบาเนตุตะเลซอบันตะมีกะตะติออเดมุ่งซูไล่ขันยะเดตะเมนลีโลเวปะริรอะอะยีจ้องดาญูขันซาพูดาบ่เนาะเลหิโซดาเนบาผิดเนตองหลุ่เยโซดาเนบาผิดเนตองหลุ่อะนี่ตองหลุ่นี่เดเสกกูบาเนญิงอองไถมะเลซอตะติ อาสันโลเปโลပြောရင်တော့ပရိသတ်ယူပါယုတ်တတ္တယုတ်အာယုတ်၅ပါးတပါးပါးဝိုင်းထားပြီဆိုရင်เนาะမုတ်ဆိုးဝိုင်းတဲ့သမင်လိုပဲစိတ်သည်လှုပ်ချောက်ချာအဲ့ဒါတလုံးလုံးနဲ့ထိမ့်လန့်နေတဲ့ဒီစိတ်ကိုဘာနဲ့ထိမ့်မလဲဆိုရင်သတိနဲ့ထိမ့်ရနောက်တစ်ခါစေတံစိတ်သည်စပလံလျက်ပေါ်လော်လီတယ် ဘာနဲ့ဒုမလဲဆိုတော့ဝဏမကတသရီသောတော်မြောင်တဲ့ဒူတယ်ပိသာရဲ့စိတ်ဒီဘာနဲ့ဒူတဲ့တော်မြောင်လိုပဲတော်တဲ့ကမြောက်တယ်သစ်ပင်တပင်မတပင်တပင်မတပင်ခုံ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 ပြင်းနေတဲ့သွားနေတဲ့လက်ထဲမလဲစားစရာတစုပ်ကြည့်ပါးစားတဲ့လဲအပြည့်ပဲစလုတ်ထဲလဲအပြည့်ပဲ စားကြရပြည့်နေအောင်ရရင်ဒီကောင်ငင်းငင်းနေဖို့ကောင်းတယ်မငင်းဘူးတလုံးလို့တပင်မိတပင်ပြင်းနေတယ်။ခင်ဗျားတို့ဟဲကြီးကြီးကလူတွေအဲ့ဒီမြောက်တဲ့ဆိုးတယ်လို့မဆိုးလို့ပါဘူး။တလုံးလုံးနေတာတော့အမှန်ပဲ။အဲ့ဒါလို့လှုပ်ရှားနေတဲ့ဒီစိတ်ကိုဗာနဲ့ထိမ့်မလဲဆိုရင်တတိနဲ့ထိမ့်။နောက်တစ်မျိုးပြောသေးတယ်မြတ်စွာဘုရားကစိတ်သည်တဲ့ နှာခေါင်းကျိုးမပါတဲ့နွားလိုပဲနာနှာခေါင်းကျိုးရှိပါဒီအကောင်ထိလို့ရတာခြီလို့ရတာနှာခေါင်းကျိုးမရှိရင်ခြံတကချံအကုန်စားလက်ခွဲတကလက်ခွဲအကုန်စားရခင်းတကရခင်းအကုန်စားကိုယ်လက်ကိုယ်ရစားရင်အဲ့ဒီလက်ရှင်ရခြင်းကမရိုက်ဘူးသူများခြံသွားစားသူများလဲသွားစားရင်တခြားလဲသမားကအဲ့ဒါရိုက်။ အဲ့တော့စိတ်သည်နှာခေါင်းကျိုးမရှိသောဘာနဲ့တူလဲနွားလိုပဲအဲဒီကျိုးရင်စိတ်တော့မဆိုးကြနဲ့တော်တော်တော့ဒူးကုန်ပြီမမင်လိုလဲဖြစ်နေတယ်ပြီးတော့မြောက်လိုလဲဖြစ်နေတယ်ပြီးတော့နွားလိုလဲဖြစ်နေတယ်ဘာဖြစ်ရှင်သေးလဲဆက်ဖြစ်ရှင်ရသေးတယ်ပြောမှာစိတ်တန်စိတ်သည် ดูแลกันสร้างชาติผู้ยังแข็งแกร่งสิทธิ์ดงนิวารยันตามีผู้ยังแข็งแกร่งสวะอัตตะตริโตเตอปิปันเนมีนโลเวเปตจีပြောบาเนดูเลมีเล่วนดุฏิติมีตมะก็ชุ่ยๆจาพุ่นเนยายมีเล่ก็ควักๆๆเนปี้ชา หายะหิဆိုပြီးတော့အာကောင်းတွေကကြိုးဆွဲပြီးတော့ရခိုင်းကြီးအဲ့ဒီကောင်တိကနဲ့ချက်ချင်းရလို့ဖြစ်သလားခွာလေးပဲနဲ့ထောက်ပြီးတော့မော်တော်ကဘရိတ်အုပ်သလိုအုပ်တော်ကြီးတာပဲဒါမဲ့လေးပဲခွာကရှောဆိုလမ်းပေါ်မှာလွန်သွားပြီးမှရက်တာမှန်လားခင်ဗျားတို့ကဘယ်လိုလဲ
Lombi ma babi da. Lombi ma yaela. Lombi loyem jene bong yare chiara. Taja kanakana oka da lobi yara. Enaja say di di bane du tamin lobe don lo chow chare. Ne bane du le miam lobe. Dinye mumishi bulea bore. Lo barele. Nakaujo mabare noa lobe. Le bane du le. Abye bane mien lobe. Bane du jene. Dolau bi. No, quene du le le sema bioro. No. Oh, yes, I'll be an Aussie at the county. Lure ye the Bawa. Nale lue out. Ludare ye, Nalodarega, sick the Voligo. Nale lue out till you leap your tara. Aramana say, Nidhi, say, then we shall not really at also Nale Mamma Mope, Dilo Viole do Shinbai. Eraja, Yolo, Nalo, the Melo, Edilo, Pinade, Disego, Banet, Tinzo, Lame, Delone, Mata. But didn't take yo. Mondai Daitonga or Evandare Nyane. The Avoya Madruga, the members are than living in it. No, Beza than living in the low money. Beza than living in the low Munya Abelima. Say go, Mane Tamele. But didn't take the Divi, Mada, say Tain Dea, Badea. Say go ten ye go no go go to be the Mapilla. They go no ye lo shamu, Nakuzaloma, Kayagan ye lo shamu, Wazinga lo shamu, Nakuzalo begasa, Sikasa. Era go no me, I go joye, Bawa attain her male, say bay. Bawa go be seizing the Sure Usaha, Tisika Cheta. Say a musari, Breda, Mabioja, no. ဘုန်းကြီးတို့တိုးခြင်းနဲ့စိတ်အပျိုးစားတွေမပျိုးကြဆိုရင်စိတ်ဟာမကောင်းတဲ့ဘက်မှာလဲပဲသူကအကုန်မျိုးစုံအောင်ရှိတယ်အဲ့ဒီဘုန်းကြီးတို့သဘောပေါ်မှာပလင်းထဲမှာရေဟာကြီးနေတယ်မဟုတ်လားကြီးနေတဲ့ရေတွေကိုအပြာရောင်ထည့်လိုက်လဲရေဟာဘာဖြစ်အပြာမှောင့်လေးတွေထည့်လိုက်ရေပြာသွားတယ်အနီမှောင့်ထည့်လိုက်လဲနီသွားတာအဝါမှောင့်ထည့်လိုက်လဲဝါသွားတာ ตามยานี้ညှိထဲတော့လဲခြင်သွားတာပဲမို့လားတရားထဲတော့လဲခြိုသွားတာပဲမို့လားစိတ်ဟာရေလိုပဲသူရဲ့အပေါင်းသစ်စေတသိတိကြောင့်အမျိုးမျိုးပြောင်းနေတာမူလတ္တတိကကြီးနေတာအဲ့ဒါလေးကိုနားလည်ရင်ဘဝကိုတော်တော်နားလည်ပြီရေချင်းချင်းကလူတွေဘဝကိုအကြောက်ကိုဘဝလေးနားလည်စေချင်တယ်ဒါတော့မြတ်စွာဘုရားမိန့်တဲ့စကားတစ်ခေါက် Pandanasabalan Satan Durekandoni Satan Gautan Dukawaha. Mirawi Pinya she did Dandarita to the Boshi Satan Seko, the Diya, the Divya, Brake Yada, Sanshata Mujago Yahi Seko, Breda Ibanesa, the Dinesa. Gautan lono chonyo sangshau dare seitan seiti Dukha vahan chanda dukha go sangyate Asang shire seiti chanda dukha go sangyate Asang jake mere seiti dukha gmyaswa go pyese leime Dadama doja imadami dama vineye deyata bieso saumara dipayajin tadana roma Dukha kama chanda dukha go lula jagunga dukha go vedi chanda dukha go shambhavini jagunga Kula bauta miyokanda miyokanda mi pandura kandu di Mekata dharitan gona dharitan Miao ne duda nwa ne duda miye ne duda dame ne duda saitan saiko Tadiyya tadibye rakhiyata Kaunswa Madhya Sanshanta Muja Gauya Tadi Enako Durole Miasabhyaka Nanekhin Ayamjin Lende Katangarori Mimiro Jese Ya Jantenganga Tha Tha Labiro Ayam Ulema Tangaramya Suwewe Paya Puja Yan is all good on Yahoo and the Abu Bidal and Dangarori.
ပြီးတော့ဇူဝေးပြီးတော့ဘုရားဖူးကြတယ်။မြတ်စွာဘုရားရဲ့42နှစ်ဆိုတဲ့ဘဝမှာမြေပြင်ပေါ်မှာဝါဆိုသွားတဲ့နေရာပေါင်းဟာ12နေရာရှိပါတယ်။ဘယ်ရပဲဒီသဘေကြောင့်တိုင်းမှာပဲဝါကကတနည်းနှစ်ချိန်အနည်းဆုံးတန်ခါတော်ဒီဘုရားဖူးတယ်။အာယုံဦးရဲ့ညနေစောင်း။ အဲ့တော့ဘုရားသောတာပုရေတန်ဃာတော်ရှင်မြတ်ကြီးကိုမြတ်စွာဘုရားကဒါကြီးပြောတာအပမရိနာသံပါရိတာရဟန်းတို့ကိုနှုတ်ဆက်သုံးပါတတိနဲ့ထင်းကြဟေ့မိမိတို့ရဲ့ဘဝမပျက်စီးရအောင်တတိနဲ့ထင်းကြကောင်းမှုမကောင်းမှုဒီနှစ်ခုသိတယ်လူဆိုတာဖြစ်ခဲတယ်ကွာရခဲ့တယ် မတ္တလူဘဝရခဲ့တဲ့ဆိုတဲ့သံမိညာစကားမပြောဘူးဘုန်းကြီးတို့မတ္တကောင်းမှုနဲ့မကောင်းမှုကြောသာဘာနဲ့ပါလဲအဲ့ဒီနှစ်ခုသိတဲ့လူမျိုးဟာရခဲ့တယ်အဲ့ဒါမသိတဲ့လူတွေကတော့ကဘာမှမများကြီးပဲအိမ်အောက်မှာအမီးတငောက်ကောင်းတဲ့လေးပဲထောက်သွားနေတဲ့အကောင်တွေမြေကြီးပါလားဒီကောင်တွေနော်ခွေးတွေဝက်တွေမင်းတို့ကောင်းမှုသိလား နော်မကောင်းမှုကအာဝီတော့တော့ပဲမသိဘူးဒါမင်းတို့ဘာသိလဲဆိုစားဖို့သိတယ်အိပ်ဖို့သိတယ်ပြီးတော့ဘာသိသေးလဲကာမဂုဏ်မေထုတ်မိဝဲဖို့သိတယ်ဘယ်နှစ်ခုသိလဲခင်ဗျားတို့ကနှစ်ခုသိဖို့တော့မလွယ်ဘူးကောင်းကြီးကသုံးခုတောင်သိနေရခွေးတွေဝဲတွေကြောင်နေကြဲတွေဘယ်နှမျိုးပဲသိလဲ တဲ့ကဘာသိလဲစားမယ်စားပြီးအိမ့်မယ်အစာအိမ်ဝါရေဘာလို့ကြမလဲမေတော်မိဝဲကြလူကအဲ့လောက်ပဲသိတယ်ဆိုရင်အဲ့ဒီလူပါတရိစ္ဆာန်ပဲဟာကြီးကျွန်းရေနော်အဲ့လောက်ပဲလက်ခံတယ်ဆိုရင်အဲ့ဒီလူပါဖြစ်ပြီလေတရိစ္ဆာန်ပဲအဲ့ဒါကြောင့်တရားဟောဆိုတဲ့ဥစ္စာဟာတကယ်တော့အသိညာတိုးတက်လာအောင်လာပြောတာဗျာနိဗ္ဗာန်ရောက်ဖို့မပြောသေးပါဘူး ခုတရားမှလည်းသွားကြည့်မှလည်းမဟုတ်ပါဘူးအဲ့ဒါဒါလေးပဲဒီအချက်ကလေးကအရေးကြီးဆုံးပဲเนาะအသိဉာဏ်ဤပါတယ်လေဖွံ့ဖြိုးတိုးတက်ရေးเนาะ mentally development intellectual development အခြေစားရိတာဖွံ့ဖြိုးတိုးတက်ရေး moral development ဒါတွေအရေးကြီးတယ်အဲ့ဒါတွေဖွံ့ဖြိုးတိုးတက်ဖို့ဘုန်းကြီးတို့လာပြောတာကာမီခွေးတွေဝဲတွေကြောင်နေကြည့်တွေတရိစ္ဆာန်တွေဘယ်နှမျိုးသိလဲ sleeping eating ပြီးတော့ sexual intercourse သုံးခုသိတယ်အဲ့တော့သုံးခုတိခေါ်တယ်ဒီသုံးခုပဲနားလေတယ်ဆိုရင်အဲ့ဒါအိဆာလို့ခေါ်တယ်တိနဲ့အိဆာပေါင်းတိအိဆာစကားလုံးပါးစပ်ထဲမချောတော့ရာကောက်ကလေးတစ်လုံးလည်းကောင်းထက်ပေးတယ်ဘာဖြစ်သွားလဲတိရိစ္ဆာန်နော်အဲ့ဒါမပြီးဘူးဗမာခမ်းမြမြကတလိမ့်ဆန် လေတောင်းပါဗျာမလေးကြတယ်ကာမီအဲ့တော့တရိစ္ဆာန်သီးကဘယ်လောက်ပဲသိလဲစာခြင်းရဲ့အိတ်ခြင်းရဲ့မေထုံမိဝဲခြင်းရဲ့ဟိုင်းကြီးကျောင်းကဘယ်လောက်သိလဲကောင်းမှုလည်းသိတယ်မကောင်းမှုလည်းသိတယ်အဲ့ဒီကောင်းမှုမကောင်းမှုသိရင်လူပဲလူစည်ရင်းမှာအဲ့ဒါမှဝင်တာ ပါပါပုံညမတ္တိသန္တာတိတိမနုသောပါပါပုံညမကောင်းမှုနဲ့ကောင်းမှုဒီနှစ်ခုကိုမနာတိသန္တာတိသီတတ်တယ်အဲ့ဒါကြောင့်မနုသောမနုသာခေါ်ရရဲ့လောဓာတ္ထဘောကောင်းစွာမသွေမထိုက်ပါပဲကောင်းသတည်းယဟန်တို့ကောင်းမှုမကောင်းမှုသိတဲ့လူဖြစ်ဖို့ ခက်ခဲတယ်ကွာအဲ့ဒီအသိရှိတဲ့လူဖြစ်ပြန်တော့လည်းဘုဒ္ဓပွင့်တဲ့ခေတ်မှာဖြစ်ရဖို့ကိုခက်တယ်ဟေ့ဘုဒ္ဓပွင့်တဲ့ခေတ်ဖြစ်ပြန်တော့လည်းဘုဒ္ဓကိုဘုဒ္ဓမှာသိတဲ့လူဖြစ်ဖို့ကိုခက်တယ်ဓမ္မကိုကျမ်းနာခွင့်ရဖို့ခက်တယ်ကျမ်းခွင့်နာခွင့်ရပြန်တော့လည်းကျင့်တတ်တဲ့လူတယောက်ဖြစ်ဖို့ခက်တယ်ကွာ
Eri keke keke yare ngam yogo chetaro yathabi. Eri bawa mabye sisi ne. Eri lo bawa gaunta kugo mabye a tati ne tenya. Erago abamade na rambari ta. Ditema dari pa. Bhagave yanomya ochetaro dome de notaredi. Abhamadi na tadi deja lekain thanda bhyam Dabha kishani dhinu yari bhava Lohyame kishari gathambadi dhathambadi Yatha gozi gozi bhyasa Adhavta munaya bhase gaundati Nandekhe deje nya uya deje แต่นี่นัจจิเนี่ยญาสาพยาตังฆาโรฤาก็ดีเตยฮ้อเลยเอ้อล่ะญาพุทธะเยเลซวยเตยฮะบาเลซอยดีอุปมาดาเวဖြစ်ပါเอ้อล่ะตะคูตอนนี้ญาสโจมาเวลุวงจ้องได้มาญาสาพยาโกรเมยก็โหญาสโจเยอะชิ แม่มาเกษกุฏตองชื่อเกษกุฏตองเยอาชีตองชื่อตะเลี่ยวมาวีดิยกตองดันโซตองซวยลิตะคู่ชื่อวิริยกะสรว่าปุ๋ลงโลอธิบดีย่ะเต็มเป็นนี่แจ่ๆป้องดอเต็มเป็นนี่ก็ผ่องตั้นพี่รออปอแต่ตัวละปุ๋ลงนี่ทองทาตะโลเวเอริตองนั้นจาเรมาอปาวะหลั่นกูจีตะคู่เยปาวะมานะเบ้เป็นจีชื่อเด นะเบ้เป็นปောက်เตหลั่นกูดาโกไอ่ดตาละหล้ายขอเลยเอริมาเมษาพยาณีณีดาติดๆเสิกๆญาติซองซี้ษาบ่ลีณีลีมะวนตะวินอเฉยมาอ่านวจังตาริกะนวริมองพี่รออิงเปียงเจิงลีตะจาเมเนนับปริตาชิดต้องหาเตยานาบุลาจ เนมวนเสบุนัมยะตะจามยะตะยานาโซระกะตะกองยันลูจิเต็มมาลาเรท้องสากูรอมโหบุเนมวนทิงเกตะจามเมซินลาเอ้อบาเพนตะจามเมลาตะเลโลโซรตะจากะทุกขณะโกมานะเม่งาบาทินนี่เดปริตัยนะเม่ติ อเวกะอะยองนี่เออเวดนี่ญูตัวละต้องขันธ์โกก็อะยองนี่หม่ิ่งตัวเอ่นี่อะยองนี่หม่ิ่งตัวละอเวญูเรอะยองหม่ิ่งนาเดกะตุ้ยเนนนอจีเวเซียนตานนอจีเรก็ปั้นนี่อกုံลงญูตัวละนานัมมะตุงก็ขันธ์โกก็ชวยดิถั่วละตะจาฤณัตตุบะระมะจุมุตะกูรอชวยดิถั่วดิ เล่น้อช่วยเถอะงาก็ทุกขันษายะได้ซี้เสิ่งเนี่ยมาไม่เปียวอูเด้ซี้เสิ่งก็ขันษาได้ตลอดเลยตมฤตะเยนะลงตลอดมาตะจาสระนับเมหาสะดุมาริณับปิเยตาวริตานับปิเยนับปิมาตะเมเนนับปิมาตะเมเนโลอุชุบพี่รอซี้เสิ่งขันะนับมีปิยาอจีษาเนาะเลี่ยวชื่อ อายามิปยาอังเกลีดิอังเกลีดิก็นักกะดิเนี่ยงาตันชื่อไอ้นี่เอ้อน่ะผิดชื่อเอ้อสุตะตองยะยอเอ้อเปล่าเด้เนาะตะโจยอกจาดิก็จองตองๆเนี่ยเอ้ตัวก็ว่านัตตมิตะเพ่งายะเนี่ยนักปิเตซี้เสิกขันมั้ยแม่บ้าดิก็เลยเปล่าเด้ อ่าเตยเวอายีเวเมียวตะมี้ฤยีเวสอยเอ้อราจองบ่เสียรอเด้นับปีเด้นับตะมี้ฤยาราโหรนับตายีฤก็บ่าเปล่าเลยเอ้อเอ้อราจองตะบี้รอเด้อก็ตะเพ่900บ่อพะยาดิโลละเอริเด้บิ้มมายีเตยเนาะบ่จองจองเด้ฉินโดยอกจาฤก็ติดต้านอยู่เด้นับตะมี้ตะเพ่900ฤบ่าเลยเด้ จำมาเลยเป็นอจีจะหลุลบไปแล้วสุตองไปแล้วอู้สุตองไปแล้วอู้เหมือนนัตตาตะเพ่900อมลิทุกข์เว้ยเอริโลบ่จอกจอกไม่ลงเนี่ยให้จีจนเนาะ
အဲ့တော့ကြီးကျယ်တဲ့စီစဉ်နေတဲ့မှာနတ်သားကြီးတရားမင်းကြီးဘာဖြစ်လဲမပြောဘူးပန်းညိုတဲ့အဝတ်တွေညိုတယ်ချွေးတွေထွက်တယ်အယောင်တွေမိန်တယ်ဘာဖြစ်လဲစီစဉ်အကျန်းသားတွေထဲမှာမပြောဘူးအဲ့ဒါမှတ်တာသေနမိတ်၅ပါးတရားမင်းဘာဖြစ်တော့မှာလဲသေတော့အဲ့တော့ဘယ်အချိန်သေမလဲသူ့အသက်သူတွေ့ကြည့်လဲတော့သကောင်းမကျော်ခင်သေမှာ အဲ့ဒီကြောင့်ဘေးရင်ဆရာသောတာမမင်းနဲ့ကျုပ်ဘယ်တော့ဒီမလဲမမင်းနဲ့အားကြီးစိတ်ချင်းဖို့ကောင်းတယ်ပျော်ပါးသနေကြတရားမင်းကအဲ့ဒါသူ့ဟာသူတွေ့ကြည့်တော့ဟာသကောင်းမကျော်ဘူးငါသေတော့မှာအဲ့ဒါဆိုရင်ငါမိဖုရားကြီးလေးယောက်ငါဘယ်လိုထားခဲ့ရပါမလဲပူရာကအဲ့ဒါအဲ့တော့အရာမိဖုရားပေါ့ခုနပြောတယ်ဘယ်လောက်လဲနဂရိ၅သာအဲ့ဒီကောင်မလေးတွေငါဘယ်လိုထားခဲ့ရပါမလဲ အဲ့ဒါတွေတော့ငါလက်လွတ်ရတော့မှာပါပဲဒုက္ခပါပဲခိုင်လေငါသွားတရားနာအောင်မယ်လုပ်ပုံကနိဗ္ဗာန်အတွက်မဟုတ်ဘူးဟိုဟာတွေမခွဲကျင်လို့ဆင်းတရားနာတာတရားတရားဟဲ့လားအဲ့ဒါကြောင့်သကောင်းကျော်အောင်မဆောင်နိုင်ဘူးနေမဝင်ခင်ဆင်းလာညာစွာဘုရားကနဘဲပင်ပေါက်တဲ့လင်ကူဝလင်ကူထဲမှာ နဗရိသရှေ့သောနောက်ကထသကြားကလိုက်ကူပေါ့မှာနဗဲပင်အောက်မှာချက်ချင်းကြီးပြုံးဆိုအချိန်မဟုတ်ဘဲနဲ့ဝင်သွားမတော်ဘူးဆိုပြီးတော့ရှေ့ပြေးလေးတယောက်လွတ်တယ်ပင်စသီခနတ်သာပင်စသီခဆိုတာရောင်တုံး၅ခုရှိတယ်စောင်းတီးတဲ့နတ်ကန္တပ္ပနတ်မျိုးဟဲ့မောင်ပင်စသီခငါလာတဲ့အကြောင်းဘုရားသွားလျှောက်ပါ ညဇောဘုရားချိန်မို့ကမို့လာလို့မငေါ့ငမ်းမနဲ့တပည့်တော်ဖွေပြတော်မူပါဒီကနီးမို့လို့လာတရားနာတာဘာပြောသွားလျှောက်ဟိဆိုတော့ပြင်စသီခါကဘယန်းနေတဲ့လှန်ကူတဲ့ဝင်သွားလှန်ကူပေါက်ရောက်တော့မှနောက်ပြန်လှည့်ပြီးတော့သူ့ရဲ့အရှင်သခင်တရားမင်းကိုအယုသိပြုတ်အယုသိပြုလိုက်တဲ့အချိန်တရားနောက်နာမဝေးဘူးနတ်သမီးတအုပ်ကြီး အဲ့ဒီနတ်သမီးတအုပ်ကြီးတဲ့မှာသူ့ယီစာဒူရိယဝိဆသာဆိုတဲ့နတ်သမီးလေးကပါလာတာအဲ့ဒါမြင်လဲမြင်လဲရောဒီစောင်းတီးတဲ့နတ်သားကဘုရားရှိမောက်ရောက်တော့တရားလာတာမပြောဘူးစောင်းလေးထုတ်ပြီးတော့သချင်းဆိုပြီးစောင်းတီးတော့လာတယ်အဲ့ဒီသချင်းတွေကသူ့ယီစာရဲ့အလှပတွေကိုဖွဲ့ထားတဲ့သချင်းဘုရားရှိသွားတီးနေတာ ဘုရားကလည်းဆိတ်ရှိလက်ရှိနားထောင်တော်မူတယ်ဗျာတချင်းကဆက်လေးဖုတ်တော့အဲဒီကျွန်းတီးလိုက်အောင်မလားစောင်းမရှိဘူးเนาะအဲ့ဒါဆက်မိမရဲ့သူကြီးစားလှပတွေမျက်လုံးကနေပြီးတော့ခြေပြားအထိတကောလုံးတစ်ခုချင်းဖွဲ့ထားတာတော်တော်ဟန်ကြတယ်ဒီတချင်းကအဲ့ဒါတွေအသီးဆိုတီးမို့တဲ့နောက်ဆုံးကြမှာ ဖရာခုံကျေးစုတရားခုံကျေးစုသံဃခုံကျေးစုကနောက်ကြမှာသူကြီးစားခုံကျေးစုကရှေးရန်ထားအဲ့ဒါလဲဖရာကသီးခံပြီးတော့နားထောင်တော့မူပါတယ်ပြီးတော့မေးသေးတယ်ဟဲ့ကောင်မင်းဓာရီဘယ်တော့ကရေးထားကဒါပါဏအတိပင်စသီးခသံယုံလာဤမာဂီတိဒီသချင်းနေမင်းဘယ်တော့ကရေးထားတော့ကအစုံနဲ့အတိ ไล่ไล่ถากว่าไล่ย้อบาเรกว่าพระญาติชี้ชูเรไอ้นี่นอกกะตะชาก็ด้อพ้องเลยเวดีกองทุไม่มาอาจารย์เปียวอสรีทุยีสาอาจารย์เปียวนี่เรงาลาระระไม่เปียวกูงาก็ตะเจี๊ยนี่หมอกเลยเอ้อล้างเอาเดเฮงกองเมงกฤษะเตยหลุมนี่เนี่ยงาอาจารย์เปียวเอ้อเอ้อมาเอ้ไม่ได้หลุบาตะยายทีฆานะมูวา ဆိုပြီးတော့ဘုရားလျှောက်တော့မြတ်စွာဘုရားကခွင့်ပြုတရားမဲဝင်သွားတာတရားမျက်နာဘုရားကမြင်နေကသိတယ်တရားမျက်နာပရိသတ်ကြီးဘာဖြစ်မသာမယာဖြစ်နေတာဘာဖြစ်လို့ဘာဖြစ်လို့သေကဏိရာတလောက်အရေးမကြီးဘူးဟိုမှမိဖုရားကြီးပဲနေရောက်အဲ့ဒါဆွတ်လို့ရတော့မှာဆိုလို့သေတောင်မသေးသေးဘူးမျက်နာကမသာဖြစ် အဲ့ဒါစိတ်ကြီးပြီးတော့နေတော့မြတ်စွာဘုရားက
Tajamengu ara metta poshare. Dukhi hotu devana meida. Devana meida nadengo soya de tinga tajame dukhi hotu goyo se pachanda basi. Ha, Piyaka nga phipa pita pesu durali nita taita pitta. Eri ma tajamengu. ဒုတိယနေ့အလွန်ထူတဲ့ဖရာတိတ်ကတော့လူလုံးတဲ့ဘေးရန်နေနှစ်ကတော့သဘာဝဘေးရန်နေဘေးရန်အလွန်များဘေးရန်ကိန်းပါချမ်းသာစွာနေရပါလို့ဤလူတိုင်းဆုတောင်းနေအဲ့ဒီဆုတောင်းမပြေဘူးဖရာဘယ်နဲ့ကြောင့်ဆုတောင်းမပြေဘဲနဲ့ဘေးရန်အလွန်များရတာတော့အဲ့ဒါလေးမင်းချားတော့မူပါအဲ့တော့မြတ်စွာဘုရားကစဖြေတာအိတ်တာမစ္စရိယကြောင့်ပါကြောင့်ပါကြောင့်အိတ်တာဆိုတာကသူတော်ဘာကြီးဘာဒုတိယတာကိုလက်မခံနိုင
เวรณาเนี่ยตัณหาเอริตัณหาเบมาอ้องเลยเวรณามาอ้องดิตัณหาเปี่ยวออกไปแล้วลงเลยเวรณาชุชุนี้นี่ขอไล่ตาตะจาตอดาบ่ผิดนะบะคนนี้เนี่ยชื่อเมฆก็มาตอดาบ่ผิดปี้တော့มาตะจาพญาศิตีตัวตาเป็นตัวปี้တော့มาเอริเนี่ยมาตะจาอติเสเสฉิ่ชิ้นเปลี่ยนผิดตาให้จองใจพุไม่ก้าวมุล่ะใจพุได้ก้าวน่ะ เตยาณายินเตยเตยบี้เฉ่ชิ้นเปลี่ยนผิดเตยาตะบုတ်แท้ก็2บวะนามเตจาโอบวะก็นี่ชื่อไปเตยาตะบုတ်9บုတ်ตะจาภิโอบวะเนี่ยนอกไปเตยาตะบายคนบုတ်เนี่ยป้องน่ะ14บုတ်เอริละตะจาเตยปี้တော့อติเสเสเปลี่ยนผิดดาโกตุนากะบาลาเดนัดชิตองตะยองมาบ่ติไลดูตะจาอติผิดนี่บี้บ่ติ ญาติสาพญาเยตะจาตุโกไรเยดีนายกเปตีไล่เอ้อเมษยาตะคูก็บาเลเลยสุดตะจายกอลองนี้เบยอกตัวเลยโหลไม่พูดชื่อได้นัดญาติเยขันธากูก็อปุ๊กอตุเบดอมมาไม่จําไม่เตราเนี่ยเฉ็ดๆเปี่ยวตัวน่ะปีมาต้องตันตัวไม่ชาเนี่ยไม่อยากหูเนาะไม่อยู่นัดตะคูไม่อยู่นัดปีมาไอ้ตาไม่อยู่หมดตาบาเปิ้ลเลยสร้างเจนไอ้สา ဝင်ထဲမှာလေအကုန်ကြည်ညက်ပြီးတော့အသွေးအသားအကုန်ဖြစ်သွားတယ်အိမ်သားတွေဘာတွေစောက်ရှာမလို့ဘူးနတ်တွေသေလို့အလောင်းကောင်းကြီးကြံတယ်ဆိုရင်စားတဲ့နတ်သုဒ္ဓအစားစာတွေကမစင်ဖြစ်ပြီးတော့ဟိုဘက်ကအိတ်စ်ဖို့ပြန်လောက်အောင်မယ်ဆိုရင်ခင်ဗျားတို့မသက်သာဘူးတဘုံမဟုတ်ကြကြလာပဲပေါ်တယ်ဟုတ်လားအဲ့ဒါနတ်များဟာကောင်းတာတွေအများကြီးတွေကဒီနှစ်ခုဘုန်းကြီးကတော်တော်ကြိုက်တယ်မြုံနံပေါ်
Malogu, Nabi Gauna, Nyayrega, Dinagu, Boya, Dorojai, Municipal Dorodeda. Era Alan Dila Jamaga, the Jathe Bido, I said, this I said, the Jab Yamche Bima, the Yan Dabango, said Nara. Bido, but the Yan Sonda, the Jaga, Nijigo, Po Bido. Namo Dada Bhagavato Arahato Sama Sambuddhassa Namo Dada Bhagavato Arahato Sama Sambuddhassa Ari Namo Dada ne ache ji ohe she ko pi ro ta ja pyan twa ra nya u yan che ne bya era we lo won chang ga tan ga ro ri ga ta ja ye Namo Dada ne pya she ko ra akon cha Ha, Namo Dada Dango, Willow, Hingara, Yazajo, Hingara. Badu Vayashikura, Valimele, Chile, Breda, Badu Shiko, eh? The Ja, Mada, Namo Dada, the Jamin, Yashiko.
အဲ့ဒီမှာတကြံမပြန်သွားပြီတဲ့နောက်မှာတန်ဃာတော်တွေကသွားပြီးတော့ဘုရားစုဝေးပြီးတော့မေးကြတာကိုယ်ကကဓမ္မတတ္တနဲ့ရှေခိုးတာဘယ်သူလဲအတ္တချာအာဘယ်လိုဘယ်လိုရောက်လာလဲဆိုတော့အာဒီကနီးရောက်လာတာပဲကိုယ်တရားအဟောင်းသိပြီးတော့အသိပြန်ဖြစ်သွားတယ်ဆိုတော့သူစည်းစိမ်သူပြန်ရသွားတာပေါ့ဘုရားဟုတ်တယ် ဟာဒီကြံအောင်ဘောကောင်းလဲတာသူစည်းစိမ်ချက်ချင်းပြန်ရနောက်တဲ့ကြံတဲ့နှစ်တထောင်နေလေးဦးမယ်အဲ့ဒီမှာတန်ဃာတော်တွေကဘယ်နဲ့ကြောင့်သူစည်းစိမ်သူပြန်ရတယ်လဲဒါမေးတာမေးတော့မြတ်စွာဘုရားကဟေးဟေးအပမဒနဲ့ရတာပြောဘာနဲ့ရစည်းစိမ်လဲလို့ရတော့မယ်ချိန်မှာဘာကိုသူကျင့်သုံးလေ အပမဒပြောအားလုံးပါလေအပမဒဆိုတဲ့စလုံးစောစောကရှင်းပြီးပြီတတိမို့လားခဲမိအောင်လို့ပြောရင်မကောင်းဘူးလားဘဝကိုထိန်းနိုင်နောက်တစ်မျိုးကဘဝကိုမမေ့အဲ့တော့တတိကောင်းတဲ့ပုဂ္ဂိုလ်စီဆုံးရှုံးကံဤစည်းစိမ်ဘာဖြစ်လဲပြန်ရ အပမဒိနာမကဝဒေဝနံသစ္ထာတံကတောအပမဒံပသံသန္တိပမတောကရဟိတောသရာဘိခဝေယံတို့မြတ်ဥစ္စေသောမကဝမာကခေါ်ရသည်တကြဟံအပမဒိနာအပမဒတယံလက်ခိုင်းသာသဖြင့်ဒေဝနံသတုမာရိနေတာရိနာနတ်နယဝရှိကြရနာပေါင်းတို့တွင် သစ္ထာတံအမြင့်ဆုံးအမြတ်ဆုံးသောနာမည်ဖြစ်သောကတောဆက်ရောက်တော်မူခဲ့ပြီတကားဒါသမထောဇပန္တိတဉ္ဏ်ရှိတဲ့ပုဂ္ဂိုလ်တွေကအပမဒုအပမရတရားကိုသဗ္ဗတံပတ္တိနံမူလံဓမ္မယမသံပတ္တိမူလဒီစလုံးကိုအားလုံးယူသွားပြော တံပတ္တိမူလအလုံးပြောတံပတ္တိဆိုတာပြည့်စုံခြင်းကြီးပွားခြင်းတိုးတက်ခြင်းအောင်မြင်ခြင်းလို့အဓိပ္ပာယ်ရအဲ့ဒါရဲ့မူလအခြေခံအကြောင်းရင်းဒီဘယ်သူလဲအပမဒဘဝပြည့်စုံကြီးပွားတိုးတက်ခြင်းရဲ့အကြောင်းရင်းအခြေခံဟာဘာပါလဲလဲအပမဒ အပမဒဗမဒတရားသည်သမ္ပတ္တိမူလဘဝမှာပြည့်စုံခြင်းကြီးပွားခြင်းတို့တဲ့ခြင်းတို့ရဲ့မူလမူလဟူ၍ပန္တိတဉ္ဏ်ရှိတဲ့ပုဂ္ဂိုလ်တွေကပသန္တန်ဒီကောင်းစွာမသွဲချီးမွမ်းသောမူကြလေကောင်းသတည်းတရားမေသေကဏိပါတတိယလေပရိသတ်ရေလွယ်လွယ်လေးစေစား သေကဏိပါတရိယလည်းဖရာတရိယနာတကသေကဏိပါတရိယသေးလည်းမေးရင်တရားနာဖို့တတိယအဲ့ဒီတတိကသူကယ်သွားတာတဲ့လက်လွတ်တော့မဲ့စည်းစိမ်ဘာဖြစ်လဲပြန်ရသွားတယ်အဲ့ဒါကြောင့်အပမဒတရားသည်ပရိသတ်ရေတံပတ္တိမူလအလုံးပြောဘာမူလ ဘဝပြေဆုံးကြီးပွားတိုးတက်ခြင်းရဲ့အခြေခံအုတ်ပြင်းဟာဘာတရားလဲအပမဒတရားနောက်ပြောင်းပြန်ကပမာဒပြောင်းပြန်ကဘာလဲလဲအပမဒကတတိနဲ့ဘဝထိန်းတယ်ဆိုလို့ရှိရင်ပမာဒကတတိလက်လွတ်ဖြစ်တာတတိလွတ်တဲ့ပုဂ္ဂိုလ်ကတော့ပျက်စီးခြင်းရဲ့အကြောင်းပဲတတိလွတ်ရင်ဘာဖြစ်တာ စိတ်မထိန်နိုင်ရေကိုနှုတ်ကထိန်နိုင်သေးလားအဲဒီကိုနှုတ်စေသုံးပါမထိန်နိုင်ရင်ဒီလူဘဝပြတ်တာပဲမဟုတ်လားဟိုင်းကြီးကြောင့်ဘဝမပြေအောင်ဘာနဲ့ထိန်မလဲတတိနဲ့ထိန်ဘဝပြေဆုံးအောင်ဘာနဲ့တည်ဆောက်မလဲတတိနဲ့တည်ဆောက်ဒါဗုဒ္ဓပိရမဏီပဲသဗ္ဗသမ္ပတ္တိနံမူလံဘဝပြေဆုံးခြင်းကြီးပွားခြင်းတိုးတက်ခြင်းတို့ရဲ့မူလံမူလဟာ အပမဒောအပမဒတရားပဲဝေပတိမူလံပျက်စီးခြင်းရဲ့အကြောင်းကတော့ပမဒောပမရတရားပဲလို့သာတာနတ္တုတို့ဆရာဘုရားရှင်ကိုရောမြတ်ဒီဝေါ်စကရုဏာရှိရှု
Hobyara Mugabe the D. Magasore Dilukware Abamada Deja Lega and Kalo, the Jansize, Neche Yare. The Jansize, Neche Yare, Losolido, Dangaram Yaga. Oh, Miazavia, Budigani Abamada Lega and Dalo. Yazavia Tambo Layo Diana, Sise, Bian Jan, Guari, the Chingada, Techava, V. The Jinga Bellone, Berunga, Yageda, Le Bian Minjaro, Mubalo, Leodoma, Bayaga, Adidi, so we don't know Johnny Piana. And in now Janga, Gorama, Miazavia, Mabwing, who she. Ne van bao mia swa cha do kala. Maranavi sore myo ani anama. Kati dain ne ma yuaji te yuashi de. Eri yuaji e name ha masala yua. Alon sole. Maranavi naga ba yuare. Haji jomche yen gama. Masala yuama inji the town shire. Yuada jiga guna name maga. Yuada jiga maga inji ga balale. Inji the town ha dore dripping bautalu sautajara. Eraso yemi biberopien. Dadalong by tindalo sautajara. Miji, Miguel, Leve, Jedalo, God, Hajamave, Magabe, Buyu, Bayele, Sijamave. Era Dora, Levi, Bodolo, in his Sajan and South, the Ama, Ina Lem Sijam. Lan Leve, Poutara, the Lama, Machu, Inia Bijima, Dia Jenga, Kuti, she did. Chele Doya, the young young Dwajan, Chansio Machu. Allah Aida Mashivu India Bima Guti Didanshi Dire. Paira de Chami Bione, Buddha Gaya, Nyasabia Buna Mure, Bori Vinye, Anina Mali, Nirinza Ramye, Kanji John Jabula, Yo Bamiele, Paya Launa Maneki, those are the Gadegana, those are Pompe Biro, Adi Degama, those are the Kalu de Shuguego, Miore, Mieha, Bamiele, Nirinza Ram. Bari meje thayi nirendra miyekwe ko miyena mu biro uru vela dauji be jibi ma saulabi ne ma bhya bhya ramala boda dadana ma lundam boji mare miye payino ka India bi yaudan wadana ka di camera ne dabu yaida video yaida doro wadana baro miyeko jo dauji jo biro mane sozo telare li ayomi ko. Lala Baba Dabung Yebulu Dwaravya. Era Babya Gamla Nirindra Mikamali Kana Kana Maya Deri Deri De Maya. O India Bibyore Debyo Man Mind Bundi Aywe. Pong Tainero the Kamara Mababu Nela Ye Chirikulo Pijambi Nanso Dwarabe. Era India Biga Uzinika Siaro Mind Bong Nimi Meno Hagoni Mind Bong Tongana Kalemiga. Oh, Pusia, oh, and needed that Mita Makala, you had a chief of Nimi Masolu Gora. Nilita Lela, your needed Ramiga, Yiliga, the Twata Mike. Eddie Girem and Leon Giga, Lan Lolo, Gemeraline, Chain Taro. Ha, Eddie Gemerashi, Galahi, the young was a border, son of Itai, of Mali, Bareda, no? Hangi John, Eddie Love of Yesin, Georgia Naga, Erava. Ain't that Mashivu any lude goody de dame? Now that they are mobbing the other one, Ling Ayo, dancing time, because the God of Yogione may eat body jada. Beloved, ye only got who Kayalin, no, no, these she lean it, Masasa, only a bombashivu, Ena lean it, the la, ye see jada. Yes, let be any old in and it is an amulet. You go cut up your eye, you are a year and a little dog even. Say it all every year, about all every year. Hey, you don't hello Malone, no? Neighbor, my go canal, eat out, daddy up, boy, you did it.
အဲ့တော့အဲ့ဒါနဲ့တစ်ဆက်တစ်ဆက်ပြောအောင်မယ်ဘုန်းကြီးတို့ဟောလွန်ခဲ့တဲ့နှစ်တော်ကြာနှစ်20လောက်ကြာပြီးထင်တယ်ဘုန်းကြီးတို့ဟောကောသံပြီးသွားတော့နေလက်ခင်းနေလက်ခင်းနန္နာကြီးလောက်တကူးလာကြီးပူလုံးလို့အိုင်လုံးလို့ကောသံပြီးအဝင် မော်ဒကားလေးရရပြီးတော့ဘုန်းကြီးတို့ကားပေါ်မှာလည်းရေပလင်းကမပါဘူးအဲသောင်းကြီးကုန်သွားတာအဲ့ဒါနဲ့လမ်းဘေးကကလာတဲလေးတွေတွေ့တယ်တွေ့တာနဲ့ဆင်းပြီးတော့ကလာတဲလေးတွေရေသွားတောင်းတယ်ဒီကတော့ရေသောင်းရှင်တဲ့ရေလေးနည်းနည်းပြပါဆိုအဲ့ဒီအိုးနဲ့ရေထက်လာတာစကလုံးနည်းနည်းရိုင်းရင်ခိုင်ကြီးကျွန်းသီးခါသားမှာနော်အဲ့ဒီအိုးလေးကအဲ့ဒီကလာတွေမှာဆက်ပြောရရင် အဲ့ဒီကလာတီကြီးတွေအဲ့ဒါအိသာသွားဆေးပြီးတော့ရှင်ရေလေးခတ်တော့အိယူသွားပြီးတော့မှကလာတီကြီးတွေသူတို့ကိစ္စပြီးတော့မှကလာမကြီးတွေကထွက်လာပြီးတော့သူတို့လက်ဒီလိုပဲအေးပါကြတော့အဲ့ဒီအိုးလေးတွေပဲဆေးတယ်အပြီးတော့ရှင်ရေလေးခတ်သွားရအိရောက်တော့မှအိရှိမှဝိုင်းတိုင်ပြီးတော့ချပါတီလေးတွေပဲဟင်းလေးတွေအဲ့လားဘာကြီးလေးတွေနဲ့သူတို့မင်းနဲ့စာစားတော့အလဲကောင်းမှတေထားတော့ရေအိုးကအဲ့ဒါ ဘိသံစုအဲ့ဒီရေအိုးနဲ့တယောက်တည်းလဲရေသောက်တာအိသာသွားလဲဒီရေအိုးပဲသရောရေသောက်တယ်လဲဒီတအိုးတည်းပဲသရောဖယားရေတင်တော့လဲဒီအိုးပဲအဲ့ဒဲလာတော့လဲဒီအိုးပဲဒီတအိုးတည်းနဲ့အကုန်သုံးတာဗျာအဲ့တော့ဘုန်းကြီးတို့ကကောသမီမှာရေသောက်ခြင်းလို့ဆိုသွားတောင်းတယ်အဲ့ဒီအိုးတွေရေထဲချလာတာဘုန်းကြီးတို့ဘက်မှာဒေါက်တာကမ္မီရဗိုလ်ကြီးကဘုန်းကြီးတွေရဲ့လမ်းညောင်းဟေးကမ္မီရ လာပြီးကလာပင်စေးတဲ့လွယ်တာအိုးနဲ့တို့ရေလာကပြီးငါတော့အငါ့ဘက်ခံတော့ပဲမသောက်တော့ဘိုးဘွားကြီးကလည်းအိုးမွားသရဗန္ဒီတာကူဝါရှင်တန်မှာသူကလည်းဟာဆရာတော်တပည့်တော်တွေရေအငါ့ခံတော့မှာမသောက်တော့ကလာတွေကငှဲ့ပြီးတော့ပြေဘုန်းကြီးတို့ကမသောက်ချဘဲကွာတောင်းလဲတောင်းပြီးမတို့လိုင်းပြောင်းကြရအောင်ရှင်မသောက်ခြင်းမို့နွားတို့တောက်ချက်တယ်ဆိုတော့ကာကြီးကကောင်းပြီကြွားကြွားကြွားတယ်ဆိုပြီးတော့ဒယ်လီတဲ့
ဘောကောက်ရုပ်ပြင်ဟိုဂုံနေအိပ်ပြင်လေးတွေမောထားတယ်ပြီးတော့မှအဲ့ဒီအိုးကကလမကြီးကရှင်းရှင်းနဲ့တဲရီနဲ့တိုက်ဆေးတာဆေးပြီးတော့မှဘာလို့မလဲဆိုတော့နွားနုံညစ်တော့မှာဟုတ်လဲတဲ့သွားပြေးသွားနေတဲ့နမ၃កောင်ဆွဲချလာတယ်နေနီမတကောင်နှစ်ပြူမတကောင်နည်းနည်းမတကောင်ဆွဲလာဘုန်းကြီးတို့ကလာချီးတယ်ဘယ်နမကြိုက်တယ်လဲ ဘယ်တော့ကြိုက်စလဲအဲ့လိုပေးတာအမေးမှားသွားပုံရတယ်နော်ဘုန်းကြီးဝင်နောက်လိုက်တဲ့ဘိုးဘွားကြီးဘယ်နမကြိုက်တယ်လဲပြောနေတယ်ကလာကြီးအမေးမှားတာထင်တယ်ဟိုဘက်မှာကလမလေးတွေသမီးလေးနှစ်ယောက်သုံးယောက်လည်းတွေ့တယ်အဲ့ဒါနဲ့ဘုန်းကြီးကနောက်လိုက်ဘိုးမဟောကလမကြီးကလာကြီးမေးမှားတာဘယ်ကလမကြိုက်တယ်လို့ပေးရပါဘိုးဘွားကြီးရှာတယ် အာဇာရကတော့အဘောပြောတော့ပြောတာပဲအမောတော့တော့ပြေးသွားတယ်ကဲကဲကဲဥမောကိုရောပဲရွေးဘယ်နှမကြိုက်လဲနည်းနည်းမှကြိုက်တယ်နည်းနည်းများဟာလေဘုန်းကြီးတို့ဗုဒ္ဓစာပေမှာရှိတယ်လေနည်းနည်းသေးဖန်ကားသေးနဲ့စိန်စားရင်96ပါးပြောက်တယ်မို့လားအဲ့ဒါကြောင့်နည်းနည်းမှကြိုက်တဲ့ပြောတာနည်းနည်းမှကြီးဆွဲပြီးတယ်ရှဲရှဲနဲ့ကိုရောလွယ်တာအိုးနဲ့ညှစ်တာကဲဥမောကြီးရှင်မရအရင်သား လွယ်တာအိုးတလုံးအသုံးချနေကိုပြောနေတာနော်ဟိုင်းကြီးကျွန်းအဲ့လိုမလုပ်နဲ့နော်နေပါရောက်ဖို့ခဏလေးထားအောင်ဓာရီတော်ရေးကြည့်တယ်ကံကုတ်ပဲရောက်သွားတာလေအိမ်သာမရှိတဲ့ကျောင်းကနေအဲ့ဒါနည်းနည်းမှတွေပါတယ်ရောက်သွားတာမဆလာရွာတရွာလုံးလမ်းမရှိဘူးအိမ်သာမရှိဘူးစီယိုမရှိဘူးချမ်းမရှိဘူးဘယ်ယူဘယ်ရဲ့ဒိုးတွေကသစ်ပင်တွေတိုင်းမဲ့အိမ်တွေဒါကလေးပြီးပြောတာ အဲ့တော့မာကဆိုတဲ့လူကတကြီးလုံးဒီဝါကြီးအုပ်ချုပ်ရတာတဲပြောကဆိုရခက်စိတ်ကပြက်တခုသောဆောင်းဥပေါက်ကာလတရွာလုံးခက်ခဲတုံအောင်ချမ်းအိုးအဲ့ဒီတော့လည်းပဲတွင်းရဆွဲပြီးတော့မီးလုံတာရွာထဲမှာခြံထဲကခြုံနေသစ်ပင်နေသေခဲနေဘသူမှရှင်းတာမဟုတ်ပဲတဲ့မီးကောက်လုံးတော့ရွာကြီးမီးကဆွဲဖျော်ဖျက် အဲ့တော့မာကကစတယ်သူ့အိမ်တပတ်လေအကုန်လုံး
ချုံနေနွယ်ရှင်အမိုက်တွေရှင်းပြီးတော့တလင်းလေးတွေဖြော့မှုန်နေအောင်လုပ်အမိုက်ကလေးတွေပုံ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 ထားပြီးတော့မှာအဲ့ဒီမှာပြောင်းနေတဲ့တလင်းပြင်ပေါ်ကအမိုက်ပုံလေးတွေကိုမိရှုပ်ပေးတယ်မဲဟိုအင်းကလင်းကရောက်ဒီအင်းကလင်းကရောက်အဲ့ဒီတော့လေဝိုင်းပြီးတော့မိလှုပ်ရတယ်သူတို့ကိုယ်တိုင်တော့မလုပ်ရှင်ဘူးသူများလုပ်ပြီးတော့လေဒါလေးဝိုင်းခံစားဖို့ကအဆင်သင့်မှာအဲ့ဒီမှာမာကဆိုတဲ့
Erane magaga milone niyama brida ye chila. Amaida bongo mida ka shola ye. Yuarenga lulenga seyao sumido. Mibo sebono so ye lunga zela masubula. Eri lunga zela sumido. Magaga jode hikauni. Do ya ye dela don sime game buyu baye idamashi lamashi yemashi mimashi pinira. You are going to send it to the house. You are going to send it to the house. Nari Mary Bowden Yamabia Onela Yen One. And a Suwea Dana Yejiva. Nabo Amebo Majin Ona Muri, no? Pay one Yewen in a Suwe Mesolojin Erado, Dokam Yame, Yen O Yen Babile, Yogamia. By Yomabia Ono Yoga Yedela, Erima Agaldo Sewa Yame, Dilamola. Gulo diabo and you come yamia lobido, seba wenzanza suwe mibo, alo yejibala. Magaga, mili pobele da luri la sura, madu pionquin, yar, yocha. Kay do yaji senereja, bianli di saujaya, comare de jimea. Erazo, you alojo, cobido, suwe me he, dameya, de ji ega, mount two, eh? Jadi ingat, kalau le, mountu le, lusu bolu, mountu le, du, bi kau yang ada, si mountu ambil suralu, ini dia orang si le, iwa, berita ini, luta town sura lu, sobazu, luta dalam sura biya, iwa jadi magaga mengom biri, iwa jadi pembiar luta ini, luta wamira luja ya, kamu bisa belolol mana? Nareka dhribe badro saudhare inega golumpye dansi yu disa. Yekwele senirja anjimya wain langliri pao yirindu. Eina ina golum inda sa. Kaliri sa tinsiya jam shivu jam sa. Lundare siku siya seyom shivu seyom sa. Kelo biora seyom. Pali lo biome so yemata seyom ole gila na dhala kore. Alisa bima seyo ngwa kola isa mbene le? Gila na dhala. Nautamiyo shidire. Arauja dhala. Nautamiyo ko? Welo wama. Zera wama. Wedaliga maha wama. Eri niya togu ma poyiro duire. Gila na dhala, gila na dhala, gila na dhala kore. Seyo. Tadi nama adakah mini aja leh deh, badali bau jara, era nama ni nenek biau ne, arau jatala, seyo. Era biau leh deh kaseyo, si budla meje, biaga si ne seyo, si le, na? Nada ngah khaliri supi nyaten ne, caw mesi bu maten ne, si le, era jara wisalaya kore, kalai? Ada penyaru ye dia sahugo, wezale ya dah jauh meskube. Yang lelaki si burari, mana? Era banyak mabuai gengga masalah yuaji boyo biar dah ku maga kan di dan si mana? Kain kaya yua jodoh pembiwa sama jaya. Sanza zaman lume luri lahi sejimpi lemah tosoro. Engi datang, luda datang asiwi ma balau bayar le soyan le, tungsen le, tungau bayar le. Ya ya, bumi ada ni lama luda datang ni ma benyau ya.
လူတထောင်ထဲမှာမှာ33ယောက်ဆိုတော့ဒီကိစ္စမျိုးကိုဘုံပြွတ်တွေ့တဲ့ကိစ္စမျိုးကိုလှုပ်ချင်တဲ့လူမလှုပ်ချင်တဲ့လူပြိတ္တာကြီးလိုက်လူပြင်းအချောင်းမှာဘူးများတကယ်လုံးမဲ့လူကဘလောက်ပဲရ 33ธรรมตัตตาธรรมศีลธรรมปัญญาเป็นเฉ็ดจ้าไล่เลยไอ้เปียวนี่ยังเปลี่ยนเปล่ามั้ยธรรมตัตตาธรรมศีลธรรมศากาธรรมปัญญาเป็นเอาจ้าต่อไปได้กูมาโน้ละจ้ะ သမ္မာတ္တဟေကောင်းတိယုံကြည်ချက်တရားလုံးတူရမယ်။ဘာတူရမလဲ။ယုံကြည်ချက်တရားတစ်မျိုးမပြည့်စင်နဲ့နော်။သမ္မာသီလကိုခြင်းတရားတွေကိုလုံးစိတ်ကံတစ်ခုထဲမှာအကုန်လုံးလုပ်ရမယ်ပေါ့အဓိပ္ပာယ်က။ကိုခြင်းတရားတူရ။နောက်တစ်ခုကဘာလဲ။သမ္မာစာကပြော။စာကဆိုတာဆွန့်လွတ်တယ်။စာကဆိုတာ ကိုယ်အကျိုးစီးပွားကိုယ်အချိန်ကိုသူတော်ဘာအတွက်ဆွန့်လွတ်နိုင်ရမယ်။မိမိရဲ့သက်တာမှုကိုသူတော်ဘာအကျိုးစီးပွားအတွက်ဆွန့်လွတ်နိုင်ရမယ်။အရှင်အာနန္ဒပြောတယ်။တိုင်းသူပြည်သောသာသနာကျိုးကိုမလုံနိုင်တဲ့လူ၂ယောက်ရှိသေးတယ်။တိုင်းသူပြည်သောသာသနာကျိုးကိုမလုံနိုင်တဲ့လူဘာတဲ့လဲ၂ယောက်။ဘာလို့လဲပြောရအောင်။သရီရဒုက္ခဂိတ္တပုဂ္ဂိုလ်များ။ นัตตยอกกากายมิสริยปุคคุมยาบาลีสรุปนี่มาให้ราแค่เนี่ยเปญมะตริระทุกขะเดฏะนัตตยอกกากายมิสีระตริระขณะโกทุกขะตัตตะมุเอริมีมีตัตตาราเลโกบะเพิ่นน่ะแม้ม้อเรลูรีใต้ปีตาธนาตุระบะอโจสีวะบะลุง ကိုသက်သာရာကိုမဲ့မောတော့သူတစ်ပါးအတွက်လုံးရင်မသက်သာဘူးလေကိုဘုန်းကြီးရလားစကိုင်းကနေဒီလာတော့သက်သာတယ်မထင်နဲ့အဲ့ဒီသက်သာရာလေးကိုမဲ့မောလို့ကိုချောင်းကိုတခါတည်းကလတိုင်းပေါ်ဒူးနှံပြီးတော့စားကျင်လာလေးစားတယ်လီဗီရှင်းတိုင်ကြည့်နေသက်သာတာပေါ့အဲ့ဒီသက်သာရာလေးမဲ့မောနေဒီလုံမျိုးလှုပ်ဖြစ်မလားဟမ်မလှုပ်ဖြစ်ဘူးဒီမှာစာသင်ကျောင်းဆောက်တာကိုရီးယားကဒေါ်လာ 9,500ရောက်ဆောက်တာကတစ်ထောင်လောက်ကုန်ပြီ။ညာနဲ့9,000 3,000ရနော်။ဘယ်ပေးရ။ဘုန်းကြီးထည့်ထားပဲနော်။တကြားလည်းအများကြီးပါပဲ။လက်ကျွမ်းနေတာမဟုတ်ပါဘူး။သဘောပြောတာ။အဲ့ဒီပိုင်းဆံတွေဒီလိုလာပေးမယ်ဆိုတာជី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 စုစုထားပြီးတော့တိတ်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 ဒေါ်လာလဲအမေရိကန်ပို့လိုက်ပြီးတော့ဟိုမှာတိုက်ជីជី နေလို့ရပါတယ်မနေခြင်းဘူးအဲ့ဒါမျိုးကိုကပေးကိုပေးခြင်းနေတာအဲ့တော့အေယဝရီမှာဘုန်းကြီးတော်စာသင်ကျောင်း 28 ခုနှစ်ကျောင်းပြီးသွားပြီနော်ကြိုက်တာသရီရာဒုက္ခဂိတ္တမှတ်တာဗာတယ်လဲသရီရာဒုက္ခဂိတ္တမိမိရဲ့ချမ်းသာမှုလေးသက်သာမှုလေးကိုမမောတဲ့လူတွေသူတစ်ပါးအတွက်မလောက်ကြဘူး နာဒုတိယကတော့ကာယမစ္စေရာပြောမိမိကိုယ်ကိုသူတစ်ပါးအတွက်အသုံးချရမှာဝန်တိုတဲ့လူတွေတဲ့သူတို့ကကြိုးစီပါမလောက်နိုင်ဘူးအရှင်အာနန္ဒာပြောသောစကားနှစ်ခွန်းဆိုတာအဲ့ဒါအဲ့ဒါကြောင့်ဒီယောင်ကြည်ချက်နှစ်ကကိုခြင်းတရားစီကံပေါ့ 3ကပါတယ်လေဆွန့်လွတ်ခြင်းပေါ့4ကပါတယ်လေပညာဟေကောင်းနေ30နဲ့3ရဒီ4ခုထဲမှာမင်းတို့အကုန်ပါလူပေါင်း3ချင်းနဲ့3ရကိုဘယ်နဲ့ချက်ထဲမှာပေါင်းလိုက်လဲတရားယေသီလယေစကားယေပညာယေဘယ်နဲ့ချက်ပေါ့အဲ့ဒါညီညွတ်သောအစီယုံခေါ်တယ်အဲ့တော့ဒီဘဝမှာ4ချက်ညှိထားရင်အဲ့ဒီပုဂ္ဂိုလ်တွေတန်တရာတခွင်လူပိနတ်ပိ
ဘေဘဝသွားတာအတူတူပဲအဲ့ဒီအစည်းအရုံးကဘယ်တော့မှခွဲလို့မရဘူးလေးကိုညီးနေရဲ့အဲ့ဒါမာကကသူ့လူသုံးချင်းနဲ့သုံးရာကိုခြေခံမှုလေးကိုချလိုက်တယ်ချပြီးတော့လှုပ်ချဆိုတော့ဒါနားလဲသွားပြီအချိုးမကြဘေဘယ်ရဲ့စောက်တဲ့ရွာကြီးတရားလုံးကအေးတထောင်ကိုပါလို့လဲအားလုံးဖြဲပြီးတော့တန်းစီတို့အကွက်ကလေးတွေရိုက်ပြီးတော့ပြန်စောက် လန်းလေးတွေလန်းလေးတွေကြားကွက်ကလေးတွေလိုပဲအင်ဂျင်တောင်ရွာကြီးအသိလာသွားပြီးတော့မှသစ်ပင်နဲ့စနေရစီပြီးတော့စားရီစားရမယ့်ပင်ရောအရေးရမယ့်ပင်ရောထင်းရမယ့်ပင်ရောနော်အသီးအနံရမယ့်ပင်ရောရွာဆိုင်ဘယ်မှာသွားဝေဇာမလို့သူကသူစားလို့ရအဲ့ဒါပြီးတော့မှကလေးတွေစားတင်ဖို့ကြောင်းစားပါဠိလိုပြောမယ်ဝိဇာလယစသည်ကြောင်း တော်လုံးမာရီစေကုဘုဆေးရောင်စောက်ခဲလို့ပြောတာစာလို့ပြောဘယ်နဲ့ပြောမလဲဂီလာနသာလာအာဘုဘွားတွေအတွက်စောက်ဒါပေမဲ့ထူတာတခုရှိတယ်ရွာတကြီးမာကမာကမှာမိမတော့၄ယောက်ရှိတယ်လေဗျာအဲ့ဒါလေးတော့ထူတယ်သူက၄ယောက်တော့ယူထားတယ်တကြီးတော့လုပ်တယ်ဒါပေမဲ့အဲ့ဒီ၄ယောက်ကလည်းပဲ၃ယောက်ပဲညှိလို့ရတယ်၄ယောက်ညှိမရ သူဓမ္မမိမကြီးတယောက်ကရွာလေကောင်မှာရွာလူကြီးတွေအလုံးစုဝေးဖို့ရှေးကပြောတဲ့အတိုင်းပြောမယ်နော်မန္တကြီးဆောက်တယ်တကယ်တော့အစီဝေးခမဆောင်ကြီးကိုတော်သူဓမ္မဆောက်နောက်တော်သူစိတ်တန်းဆိုတဲ့မိမကြီးတယောက်ကအရွာအလှပြင်ဖို့ဆိုဥယျာဉ်ကြီးဆောက်ဘာဥယျာဉ်သေးသေးဥယျာဉ်နောက်တခါတော်သူနန္ဒာဆိုတဲ့မိမကတော့ ရွာကျက်တည်းရှိဖို့တောက်သုံးရည်လဲရဖို့ဆိုရေခမ်းကြီးတူးတယ်သူနန္ဒာကရေခမ်းသူစိတ်တာကဥယင်သူဓမ္မကစီဝေညီမူရဗိမ္မာန်ကြီးဗိမ္မာအကြီးဆုံးတော်သူဇာတာအဲ့ဒီမိမကြီးတယောက်ကတော့ဘာမှမလုပ်ဘူးဘယ်ထဲမှမပါဘူး ခင်ဗျားပြောရင်တော့သိမကောင်းဘူးတခန်းစီတွေပါစီတွေရိုက်ဆိုးပြီးတော့လက်ဖို့အင်ကြီးတကားကနဲ့ရွာရွှေရှောက်ပြီးတော့ဟိုညွန်ဒီညွန်နဲ့သူကြည့်နေတာသူဘာမှမလုပ်ဘူးအဲ့ဒါသဏ္ဍာန်ဒီနဲ့ဇာကပညာ၄ချက်ကြီးအောင်ပေါင်းလို့မိမ၃ယောက်ရလိုက်တယ်လူကြီးလူဦးကြီးတထောင်ထဲမှာဘယ်လောက်ပဲရလိုက်လဲ၃၀၃ယောက်ပဲရလိုက်တယ် အဲ့ဒီတဲ့ဒုဒုချာချာပေါင်းလို့မရပဲနဲ့ကြံခဲ့တာကမရအကြီးဆုံးဘာလို့လဲသူဇာတာအဲ့ဒါအဲ့ဒီဇာလံပြီးပါစေပရိသတ်ကြီးမဆလရွာကြီးပါဖြစ်သွားတယ်ဒါဘလို့နော်ခွန်ပြွတ်တိုးတဲ့ချင်းအပြည့်ဝမာငန်းရဲ့ဆုံးမမှုအောင်မှာတိမာရီညီသွားလဲယုံကြည်ချက်နော်စိတ်ဓာတ်တွေညီတယ်နှိမာရီညီသွားလဲကိုချင်းတရားတွေကောင်းသွားတယ်သုံးဘာဖြစ်လဲ ဆွန့်လို့မယ်ဒုံရဒုံရတဲ့ဒုအကျိုးစီးပွားဒုအချိန်ဒုရဲ့သက်သာမှုတွေကိုမပါလို့မယ်ဆွန့်လို့မယ်နောက်ပြီးတော့ပါအသိပညာဘုံပြတို့ရဲ့အတွက်သင်ချပို့ချအဲ့ဒီလူတွေအသက်အတိုင်းနေသေးကြတဲ့အခါကျတော့နတ်ပြည်သွားတယ်လို့သာမင်ကြပြောအောင်အဲ့ဒီနတ်ပြည်ကဘယ်နတ်ပြည်ရောက်သွားတယ်လဲလို့မေးရင်အသူရာနတ်ပြည်ရောက်တာ အလုံးပြောဗာနာပြီလေစလုံးလေးဒီလိုဖတ်ရအောင်အသူရာဒီလိုလေးခွဲဖတ်စမ်းပါဟုတ်လားအသူရာပေါင်းပါရင်တော့အသူရာပေါ့နော်အနဲ့သူရာနဲ့ခွဲဖတ်ပြန်ဖတ်သူရာဆိုလို့ရှိရင်ဘုန်းကြီးရှင်းဖို့မလိုဘူးပါတယ်မူးစရာအရက်မျိုးစုံဟာသူရာပဲမဟုတ်လား အဲ့ဆိုတဲ့စလုံးကအလွန်အကျွံလို့အဓိပ္ပာယ်ရအဲ့ဒီနတ်တွေအလွန်အကျွံအရေးတောက်တဲ့နတ်တွေတဲ့ဗျာဟောဗျာလူပြည်မှာသာတောက်သလားအောင်ပေတယ်နတ်ပြည်လေးတောက်တာပဲဒီကတောက်တဲ့လူတွေဟိုရောက်တယ်လို့တော့မထင်နဲ့နော်ဟောပါလေအရေးမျိုးစုံရှိတယ်အသူရာတွေကအချင်းရှိသဖြင့်မူးနေကြတာဒါကြောင့်သူတို့ကိုအသူရာခေါ်တယ် နောက်ဒီမဲ့တမျိုးကအသူရာဆိုတာကိုအရဲ့အတော့လွန်လို့အသူရာခေါ်တော့ရင်းရင်းနဲ့စိတ်ဓာတ်တွေတုံးကုန်လို့လည်းပဲအသူရာဒီလိုလဲခေါ်နိုင်တယ်တတ္တိတွေတုံးသွားတဲ့အတွက်ကြောင့်လည်းပဲဘာခေါ်အောင်မလဲ
Adura, no? Dina de ye, namea, dilo de be, namiota. Eri yangara. Yangara, diluringa, yanjo, yanjo, danjo, bijo, debo, bido, deadware, ludin, soda, ho yang doga, dadu demo, dura de ne, madubu. Denge, adi binyane, jesani dane. ตัวระบาดอโจเทพสังเวยเดลูกกองตูกองเดอเยตมันนี่ก็ป้องซันขึ้นมาดูเออเยตมันน่ะดีก็จิบพี่แล้วหกกองนี่ตรุทุษันเนี่ยเบลุป้องนี่เลยไม่ติดอยู่ตัวเอาเสร็จเดขะย่ารอไปตันพี่ก็ลาจ่าราดุมยากูมาจุดุเมียละเยอะจ๋าบ่าต้องเจต้องยากูขะย่ารอไปลาเลยเด้ไม่มาต้องยากปาตัวเด้โหเตยอกมาป่าวบลูแลมาป่าไปจันนี่ดากะ ดอตุษาดามาปาทวบุเลี้ยงเจญีเรเดมาไอ้นี่บิมาญีญีไม่ได้ด้วยจังตูก็เบยทวบขึ้นแล้วเปลี่ยนผิดมาดาอะยาสุปองลุเตเดมาญีโลยายยะไม่ยายไอ้นี่ลุตั้วเลยยอเปลี่ยนผิดมั้ยยายผิดดอเตยเดงาผิดบ่ซ้อมมั้ยฮล่ะยายซ่าละครั้งอะเคยอะเบยได้พี่ก็ลาๆแล้วแกเปล่าซังมาก็รู้อภ่เบยล่ะ ပြောတာပြောလဲဟုတ်ဟုတ်မဟုတ်ဟိုင်းကြီးကျောင်းကလာခဲ့ပါလေမကောက်ဘူးလားဘယ်ရွာကလဲမဆလရွာကလာကြတယ်ဟောဘယ်တော့မှရောက်လဲအတူမနေကပဲရောက်တယ်ဘယ်မှနေလဲဘယ်မှဘယ်မှသူတို့ဘယ်မှနေသူတို့ပေါ့အဲ့ဒါဟိုဘာကရေစီရင်အိမ်တဲ့အိမ်တဲ့အယသမဏ္ဍဒီကဟေးအဲ့တဲ့တွေကိုတို့မနေ့ပြင်ကဒင်နာပါတီပေးပြီးတော့အဲ့ခမဲသူဓာတွေက ญาติสาวกีไปบ่ล่ะครับญาติเราจ้างให้จ้าบ่อ่าโอเคสุแล้วกันอตุราริกบาเนเอขันเนาะมะแลอารมณ์นั้นแหละทวบพี่เนาะอเยตเตไปแล้วเอขันมาไปหมดล่ะมากะก็ตุลุ 3 เมนบวะมะเป็ดยะอ๋อตติเนทิ้งจามากะยอวะละอัปปมารีนะตัมมารีตามิโนบวะมะเป็ดยะอ๋อตติเนทิ้งจาเฮอตุระเอกันบวะโตเตยามะอาลองอลุตะคู่ก็เลาะยะเลยมะอะสินทิ้งอาลองเปลี่ยนทาเอกันบวะเตตวาจาอะเยမျိုးสงอกုံเตทาอะกะละไดตะลุงตะลุงเยเป็ดๆญาเป้มา ခိုးချေအစင်းရှိသောနတ်သမီးကလေးများတယ်။စပြောတာခိုးချေဆိုတာဘာနဲ့နေလဲ။ဟာဒီလိုပြောနင်းစီသွေးလို့နင်းနေတဲ့နတ်သမီးလေးတွေပေါ့နော်။အဲ့ဒါလေးတွေမပေါ်တော့ဘူးအစေပြန်ပြီးတော့ဘယ်တစ်ဖက်ညာတစ်ဖက်။ဟာတယောက်စီထန်တယ်တယောက်ကဒီဘက်ကနေအရက်ကလေးငှက်ပေးလိုက်ဟိုဘက်တယောက်ကပေါင်လေးပို့လိုက်။ဟာနတ်သားကြီး၃ချိန်တဲ့၃ရောက်တော့ထိတ်ထိတ်ပြပြ။အဲ့ဒီမှာမှာကကြောတယ်အေကောင်းလေး အပမာဒီနာသံပါရိထာမင်းတို့တတိနဲ့ထင်းညာတော့တယောက်မမတော့အသူရနတ်မင်းကြီးတွေသူတို့တယ်တဲ့အရဲ့သူတို့သာဟောဘက်ကဆိုင်းဝိုင်းမှာလည်းပဲယောက်ျားလုံးဝမပါတော့တီးဝိုင်းနတ်သားလုံးဝမပါတော့တီးဝိုင်းနတ်သားလုံးဝမပါတော့ကဝိုင်းဆိုဝိုင်းနတ်သမီးတွေကြီးတီးနတ်သမီးတွေကြီးဆိုနတ်သမီးတွေကြီးက အဲ့ဒါဆိုင်းလေးကငိမ့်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 ဒီအရက်ကလေးနဲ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 သောဆိုင်းကခက်ကြမ်းကြမ်းခက်ကြမ်းကြမ်းလေးဒီအရက်ကိုခက်ပြင်းပြင်းခက်ပြင်းပြင်းသောနောက်ဆုံးကျတော့ပြုံးတိုင်းဟုံးတိုင်းဆိုဒီလေးဒီရောတအားတော့ပြီးတော့အသူရနတ်မင်းကြီးတွေနတ်သမီးတွေတွေဆွဲဆွဲပြီးတော့ကကြတာမာကတော့ဘွဲကတယောက်မှရောပြီးတော့မကဘူးဘာပြောထားလဲအပမာဒေနာတံပါရိထာ အဲ့တော့အသူတို့အတော့လုံးအကလုံးပြီးတော့အပြောလုံးပြီးတော့အသူတို့နတ်မင်းကြီးအားလုံးမူးပြီးတော့တုံးလုံးလဲတာတတိလွတ်ပေါ့အဲ့ဒီအချိန်မှာမာကကသူ့လူတွေကအမိတ်ပေးတဲ့ Hey this is a time to start our work ဒီအချိန်တို့အလုံးစားမယ့်အချိန်ပဲသောသောကချိန်ပြီးသားမိုးနေတဲ့နတ်မင်းကြီးတွေအားလုံးခြေနှောင်းကန်ဆွဲပြီးတော့မြို့ပေါ်တောင်တွေကပြစ်ချတာအကုန်လုံးဟိုင်းကြီးကျောင်းရောက်တာ ရဲ့ကြီးအောင်ဒီလိုပြောရင်ပင်လေကံယူတန်းကလက်ပံတော်ရောက်သွားတယ်။ဆရာရဲ့အတိုင်းအဲ့လိုပြောတာ။
အဒုရဏတ်တွေပဲရောက်ကုန်လဲလက်ပန်တော့ရောက်တယ်နော်ဆောရီပါဟိုင်းကြီးညမောပါအဲ့တော့မြေမောတောင်တွေကနမင်းကြီးတွေလက်ပန်တော့တဲ့အကုန်လဲရောက်လဲကောတရားမင်းကအဒုရဘိမှန်နဲ့တက်ပြီးတော့ပလင်မောတက်တန်လျက်ကန်ဆက်ပြီးတော့ဟဲမင်းတို့အဒုရဏတ်ကြီးကိုတို့သိမ့်ပြီအဒုရဏတ်ကြီးကြောက်လို့တရားမင်းခြေရင်းမှာဝဆင်းကြတယ်နမင်းကြီးတွေကုန်ပြီလေလက်ပန်တော့ရောက်ပါ အဲ့တော့သစ္စာခံရင်ကမခနဲ့ကောင်တတ်မယ်ဆိုတော့မာကကိုကြောက်တော့အကုန်လုံးသစ္စာခံရတာအဲ့ဒီမှာ၃ချိန်နဲ့၃ရောက်ကထိတ်ကနေပြီးတော့ခင်မိအောင်ပြောမယ်နော်နတ်ကောင်စီဖွဲ့လိုက်တယ်အဲ့ဒီအောင်နှမ်းမှာမှာအသူရဏမကြီး၃၀ခုနှစ်ကောင်ဖမ်းပြီးတော့အောက်ကနေလက်ခံကောင်စီတကူဖွဲ့တယ်ပြီးတော့မှဟဲ့ဒသရထလာခဲ့အကုန်လုံးဂန္ဓပတိစုမင်းအရှိဘက်ကတာဝန်ယူ ဝေရုံလကနာမေဟေဟောလာကေမင်းကကုံမန်နေအကုံဖန်တောင်ဘက်ကတာဝန်ယူဝေရုဘက်ခလာကေနဂါးနေအကုံဖန်နောက်ဘက်ကတာဝန်ယူကိုဝေရလာကေမင်းမြောက်ဘက်ကတာဝန်ယူဟောမြတ်ဗုဒ္ဓရဲ့ရှင်းနောက်တောင်မြောက်မှာနမင်းကြီးပဲနှစ်ပါးလဲဘုရားဒီမေနာတတရထောတက္ခိနေနာဝေရုံလကောဟောလာပစ္စည်းမေနာဝုရုဘက်ခကုဝေရောဩဒရံတိတံ မာကရဲ့စနစ်သူတန်းပြီးလုံချုံရင်းတဲ့ဖွဲ့စည်းအုပ်ချုပ်ပုံစနစ်ကိုဒီလိုလုပ်ပါတောင်ချီမှာအရှိဘက်ကဂန္ဓဘတောင်ဘက်ကကုံမအနောက်ဘက်ကနဂမြောက်ဘက်ကဘလူအဲ့ဒီတက်၄တက်ကိုဖွဲ့စည်းပြီးတော့အုပ်ချုပ်ပုံနတ်မင်းကြီးပဲနေရောက်လဲသဒ္ဒရာတဝုရုံလောကဝုရုဘက်ကကုဝေရဆနေရကြခတ်အဘွားမှာသူကအမေမာကနဲ့ကထေဆုံးကစတိုင်ကြကြ အသူရဘိမှန်ဤအကုန်ဖြဲဘိမှန်အသစ်တေစာဒုက္ခရစည်းစိမ်ခံမှုဆိုပြီးတော့ရှိယူဇနာအလျားအနံကြီးတဲ့နဝရကိုပါနဲ့ဝေဇန်တာပြတ်တကြီးစာအသူရနတ်ပြီဆိုတဲ့ဆိုင်းဘုတ်ကိုဖြုတ်ချဆိုင်းဘုတ်အသစ်တင်မဲ့တာဝတိန်သာခေါ်လိုက် 33ဆိုတာ33အဲ့ဒီစလုံးလေးကိုနည်းနည်းလေးပြင်လဲတော့ဒါပရိသတ်ဖြစ်တာ33ရောက်တော့ရဲ့တိုင်းပြီလို့အတိပ္ပယ်ရတာဒါပေမဲ့ဒီကနေ့တော့ဘယ်လိုခေါ်လဲဒါဝဒိန်သာဟုတ်လားအသူရဏတ်ပြီကိုဖြစ်သိမ်းပြီးတော့မလောက်တာဒါပရိသတ်လောက်တာဘယ်သူလောက်သွားလဲမာကဘယ်နဲ့ကြောင့်တလောင်းအောင်မြင်မှုရသွားတယ်လဲ အပမာဒတရားပါတရားလေမြောင်းမြန်လံပြောရင်ပမာဒကဘာဖြစ်ကုန်လဲအသူရာတွေလက်ပံတော့ရောက်သွားတယ်ဟိုင်းကြီးကျွန်းကြီးခင်ဗျားတို့ပမာဒအာကြီးရေပဲရောက်ကုန်မှလဲလက်ပံတော့ရောက်သွားမယ်အပမာဒနဲ့နေမှဘာဖြစ်လဲဘဝကြီးပွားတိုးတက်မယ်အဲ့ဒါကိုမြတ်စွာဘုရားကသံဃာတော်တွေကိုပြန်ပြောပြမာကဆိုတဲ့ကောင်မညံ့ဘူးကွာ အပမာဒတရားနဲ့နတ်စည်းစိမ်ပဲနှစ်ချိန်ရနှစ်ချိန်ရနော်တချိန်ကတော့အပမာဒလက်ခံတာသူရာတွေကိုတက်ခက်လက်ပံတော့ရောက်သွားတဲ့သူရာတွေကပင်လယ်လီကဟူးဟူးနဲ့တိုက်တော့အဲ့ဒီထဲမှာဇာငါအငွေ့လေးတွေပါလာတယ်နတ်တရဲ့အသားကခန်းနုံတို့ဇာငါငွေ့တွေကကတ်တော့ဆက်ဖြင်းမြင်းနဲ့အဲ့ဒါရလို့ကုန်းတော့ခါတဲ့ကိုလို့ပောက်ပြက်ွဲပြီး အမူလေးလဲပြေရောကြီးလိုက်တော့လက်ပံမွန်းတွေကဖွဲဖွဲနဲ့လေထဲမှာပြုတ်ကြဟိုကောင်လေးဆိုတဲ့သချင်းလိုပဲလက်ပံပင်တွေကျွေလိုက်လေတိုက်တဲ့အခါဆိုတာလို့အသူရာတွေအဲ့ဒါဟာတော့လက်ပံတော့ရောက်ကုန်ပြီဒုတန်းကြီးပဲကောင်လေးသိမ်းသွားတယ်ကြီးလိုက်တော့ဘသူသိမ်းသွားမာကသိမ်းသွားအဲ့ဒီကျွန်းရေသတိထားနော်အဲ့ဒီလိုတက်ပြီးတော့သိမ်းခေါ်ဟုတ်မယ် အဲ့ဒါကိုပရိုတက်ရှင်လုပ်ဖို့ကပါတယ်လေအပမာဒတရားမန္တလေးကအရင်လူပြက်ပြက်တာဘုရားတို့ကြားဘူးလေကြည့်ဘူးလို့တော့မဟုတ်ပါဘူးဒင်းတဲ့ခေတ်မှာဘုရားတို့အရင်မကြည့်ရတော့အရင်လူပြက်ပြောတာတဲ့ဆိုပြီးတော့လာလာပြောတယ်ဘုရားပလင်မောကပြောတယ်လို့သတင်းလာလာပို့တာဟဲ့မန္တလေးမျိုးကြီးတို့လုံချုံကြီးကောင်းကောင်းချတာ စေတလည်းမလိုဘူးရဲလည်းမလိုဘူးဘာမှမလိုဘူးတို့ကောင်းကောင်းကြီးလုံချုံရေးချတယ်ဘယ်လိုလဲလုံချုံရေးဘယ်လိုလောက်တာလဲတယောက်နဲ့တယောက်စင်ပေါ်မှာပြောတာ
Ha, mali libe lida libe leya kono do bamari wainha. Alega bari wain mitha. Teyo ne kana ako mitha. Ha, lobi bione la. Yole gawa daddy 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 ako no deu de gladia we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 . Amariga yong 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 Tandu tansa banya sa di stu zeng manamiya kala jibe. Mamariya kolom bibi bibi beya kona. Nyosom nyobya ya kona. Era anjeng lubya ka. Sompya yao ni bibe duwa. Amisho. Kalane diya ko ale gong tan. Do point hai de koi gong ni bilu miya kona. Manga duro si jebo ya kona. Era ja alo mehre abamada leka in ta. The yo yonamia, a yes, I go, what out there, but my Sage Boma de Yamada Mata, no? Era Magaro, ye Pietonga, D. Den Piquera. Dago, she did it. Leban Buena, a chain, Sabjimin, a sanga, ye dilo, well, go, Dudariga, a mule beer, a gangwa, do ye, Dambi Piet, they meet on the Debbie Bujare, Gonor, Deja Uso, so beat up. Ya, Dalan, Limia, Kainse, Durari, Deja. Paira Dagada, my daddy, Tombo, Chari, Death, the Lube, Durari, Yoyan, Chicha, Death. Tamimaso Yamazo, a singer, Deme, Badana, his own dwelling, Gandavari, then to the child, a mother, Mada, the Karen Landora. Tomega Deme, Bariga, child. Come on, they got that little lady, Bijabia. And now got dead of Banadu, Naga, Nagana, now got dead of Banadu, Baluda got Say Hello, moon in the Galabalon, D. Debway, Nine Homala. But nine of who now song, let me out, show me, say sure, be the Gaiwa. Don't that be left and over the South Javas, oh, Pietoy Mola. Down Tama, but do a pine seed dole. Upper Mada, the Mari, a pine seed dole. No? Erago, but ye said at the Tega. Alega ma dzega dosura chiri erima pa. Buddha boban bekawe dewa dura denga modamu ba biyono hodi. Yasabya hobi daba. Yahano shiro ga pshipure. Tavani da nadi na dura nadi ya sipweji e jije pshipure. So piyeji sarada dambara. Poira breda ne nisate sa poli. Era yang biasa biaga, yahando maga sore diluha. Nasi zeng, nacinya, nabira matemene ocho. Nadami negadi ngadang acanyane. Bibiyaye liyane sanzare, nabira ye mendi maga. Di lubiro nga abamada lega intha. Nabi yang dole balik entahle abamada. Ani abamada ne nasi zin parma aje iake. Ani nade ka si ka ni do si ka ni do. Pabie le. Poina parma paya puinla. Parma paya puinla de ngaro di do me si zin lo aro me. Kaya si ka ni li bedwa umare le. Ya si dwa umare. Si ka ni badri ya le. Paya dri ya. Dale Bamada. Erago yinjanye the jansi zi neche yara ha abamada ne yara Bamada damari piyasire surago dima meyaswa piya piyora. Erago henye jon lebe taimbi ye yaywa ye kuya ye pombyo dute ye dredo alome maga ye chen togo nalomu yue no chekamu leje cha. Bale, the dam. Young G. Debianam. Ne, Barele, Karenda, go no, say go sigane, Tainayame, Sikan Gama.
Now, number three, what is it? Saga. Go ye, Josiva, go ye, go the Kukana, Balo Amle, Son no Nayame, Lega Barele, Adinyan Shiame, Eri Leje, Nini, Pounde Loje, Dibowale, Adurube, Nabi Yaule, Adurube, Donya Doya Homa Durube Mola, Jabula, Bada Wegi, Nauni, Donje. Tamago the bounce you get a neva went up, don't you didn't need it. Now Jabu did I yade ye now shend the town. No? Any the town the bound a benage or yana bill. Come go gunning a legion ye beat up. Look at it. Era yon yin yin so that gives them a legu yibu yijiba. Egada gamangadawana. Baunya kede no dari ingedo tantari dawana ingedo wini wadayo. Adam dari du maji miyala zwada baunya kede. Kamu miyose go chencha se miyaya leya mi gaune du dari paya tadana roma. Ingedo tadati la saga pinya lije nizwa su baunya gaundi piye yue. Eganda the Zure the Bound, Uma Quenta, Mabia, Dandare, Dawana, Lubin, and Nabi Zore, Tugadi, Dandara, Dequema, Yavyaji, Jinli Jag, only Piri, Eganda the Zure the Bound, Winnie, what the young Megge, Bounty, Piovio Siga, Amyai Di, Pian, Moya, Nebuda, Aungangzi, the Adodo Samyang Yui. Jodan when Jaya lay down the deep. Abamadi Damagawa, Diva Nandita Dangada. Abamadam Badandandi, Bamado Garahi, Dodada. Dada won a long Yadurakana Magawa, Maga, Goradi the Jadi. Abamarina Abamara de Alaga in Tanya in Edreja. Deva Nazadu Marina Dari Nana Yashijada Nabondo Dwe. They died Damia Zomia Zoda Namibi the Gando Sayo Domugabi Daga. Dada Madoja Abamado Abamara de Yago Taba Tabati Namula. Pawa Pizonje Alam Doya Chiga Jongi Uye Bandita Nyanjira Bogorega. Padan Dandi Chimunda Mujabe Goi Pamado, the Dilu Chinsure Pamara de Yagoro, Webadi Mulandi, Yasiji, Jang Yue Garahita, Kero Mujade, Dathama Toja, Imadami, Dama Wineye, Deyada Besonso, Mare, Dibayaji, Dadana Roma, Abamarina, Pamara de Yalaka, Tabi, Dadaba, Giza, Nicolo, Yame, Kisa, Madamiago. Nabari Tata Bari Ata Kozi Kozi Pisao Atauta Munai Japa Se Gaunati Bawa Pye Chaya Jau Hathari Lo Chema Adura Rego Jiva Bawa Pye Saunia Jau Hajiva Dode Aumye Jaya Chega Mabe Magaro Osu Go Jiva Eraja, Hengjin Junga, Dvi, Dekara, Mare, Bibiru, Epoha, Yezao, Ye, Jibwa, Ye, Pompyo, Ye, Dota, Ye, Adwe, Appamadhi, Na, Thambari, Thalo, Taito, Mare, Kain, Aala, Amya, We, Biro, Khanna, Deja, Aung, Like so, Shempaya, Dadadila, Saga, Benya, Levya, Dodeya, Anya, Mya, Hashija Bhagavad-gita Vyarvira-dodhi Tadamadhaumya Tadhanara Vyampvayeko Yisaitanyue Vinayvamyamalaya Dhamadhabe Senyanjayue Yachekhe Durasendo'a Dhamadhana Ya Alu Amada Dana Amya Alu Belu Bhagavi Ika Mudi Bari Nya I Atavaba
Shibasidari Ikamu Udo Bogo Donzadabo Chinli Gonda Nalubiama Tadawa Bondo A Anyamia Wingabagoi Totomiaswa Tadawa Dodi Ikamu Go Chadi Jayu Amyaya Yue Wanda Jadi Chanda Jadi Pipazida Amya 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 Yuda Mujava Gola Lagare, Motokashi, Pianduan, Lega, Lanjong, Lipian.